ကျွန်တော်ဟင်းကြပြည်နယ်ဆော်ရိတ်စီရီယာနေပြီးတော့အော်ရီယန်ပြည်နယ်ပေါ့နယ်ကိုယူကြလာတာဘူတာနာရေးကြဝင်းအတွင်းကိုကျွန်တော်ဝင်ရတဲ့အချိန်မှာတကယ်တော်ရကြောင်တစ်ခုကိုကျွန်တော်ဝင်ရတဲ့ပုံစံနဲ့ခံစားရပါတယ်အမတန်မှတာယာဒီလိုတစ်ပင်ကြီးတွေနဲ့အရေးအဝါတာကောင်းတဲ့နေရာမျိုးကိုကျွန်တော်ရောက်ခဲ့ပြီးပါဆိုရင်ဒါဒုတိယကျင်းလို့ဆိုရပါမယ်မြန်မာပြည်မှာနေတော့တော့တကြီးသွားခဲ
တွေ့ကြုံပါလို့ကျွန်တော်ပြောပြချင်ပါတယ်။ဒါကြောင့်မို့လို့ဒီနေ့အသီးသီးမှရှိနေကြတဲ့ဓမ္မမိတ်ဆွေသူတော်စင်အပေါင်းတို့နောက်နောက်ကြုံခဲ့မယ်ဆိုရင်အော်ရီဂန်ပြည်နယ်ပေါ့လဲမှာရှိတဲ့ဓမ္မဝိဟာရတာနာရိတ်တာကိုလာပြအောင်လာပါ